design studio က architecture တွေဘလောက်ရေးပါလဲဆိုတော့ရေးပါတာပေါ့နော်မိသူကတယောက်ဖြစ်ဖို့အတွက်ကဒီ studio မှာအချိန်အများဆုံးပေးရတယ်တကယ်လို့ငွေကတကယ်လို့ရဆရာကြီးဖြစ်ရလေအဲဒေါက်တာမြောင်ကဒီကိုចောင်းဝင်ဝင်ချင်းပထမနှစ်မှာပဲအဲ့ဒီ architect ចောင်းသားကိုတနေ့၈နာရီပုံဆွဲနိုင်လားလို့မေးတယ်နော်ဘာလို့ပုံဆွဲနိုင်လားလို့မေးရတာလဲဆိုတော့အဲ့ဒီအចောင်းကမိသူကလုံးလို့ရှိရင်အဲစိတ်ကူးညံလို့အစဘလို့အကောင့်ထွက်ဖို့လဲအစမီဒီယာစကက်ဆွဲပြီးပြတယ်နော်စကက်ဆွဲပြီးပြတော့မှတပားသူနားလည်မယ်ဒါတော့မှပြတဲ့ဟာကအဲ့လို perspective design လိုမျိုး 3D လိုမျိုးပြာမှဟိုစဒီ public ကနားလည်မယ်ပေါ့နော်မဟုတ်တဲ့ technician ဒီလိုမျိုး drawing ဘာသာကိုသင်ထားတဲ့လူဆိုလို့ရှိရင်တော့ဒီအစဒါ 2D drawing ကိုပြလို့ရတယ်. 2D drawing ပြလို့ရတယ်. အဲ့လိုမဟုတ်ဘဲနဲ့ဆိုရင် perspective တို့ဟာမျိုးပြားမှရတယ်. ဒါပေမဲ့ဒီခေတ်မှာတော့ခေတ်စားလာပါပြီ. perspective မလိုတော့ဘူးလေ. SketchUp တို့ဇာ InDesign တို့နော်. ဒါနောက် 3D Maps တို့ ਨੇ တကယ်ကိုစိတ်ကူးကောင်ပေါ်လာတဲ့ဇာပင်တည်ပြီးသွားရင်ဒီလိုရုပ်ပုံပုံတန်ရှိမဲဆိုတာကိုကြိုပြီးတော့ပြလို့ရတာကြီးပေါ့. ရှိတယ်.နော်. အရင်ခေတ်ကတော့ဒါကိုဒီချက်တော့ drawing technique လို့ခေါ်တာပေါ့နော်.freehand sketch နဲ့ပြောမလားဒါမှမဟုတ်ရှင် perspective နဲ့ပြောမလားအဲ့ဟာနည်းနည်းပဲပြ။တော့အဲ့လိုအရေးပါတယ်ဆိုတော့နှစ်မျိုးရှိသေးတယ်နော်ပထမတစ်မျိုးကဘာလဲဆိုဒီဘာသာကိုတစ်ချက်စောင်းမှမှာလည်းရေးထားတယ်အမှတ်ကိုအများဆုံးပေးထားတယ်အမှတ်ပေးထားရဆိုတာ what done က तू ကအများဆုံးဖြစ်နေအချိန်အများဆုံးចောင်းသားတစ်ယောက်ကိုပေးရ။ဘာလို့လဲဆိုဒီចောင်းတင်ရိုးမှာကြည့်ရဆိုလို့ရှင်ចောင်းတင်ရိုးမှာဒီကျေတို့ဘာသာတစ်ဘာသာတစ်ဘာသာရဲ့ subject တွေကမင်းတို့ငငယ်တည်းကဖြေလာတဲ့အတိုင်းပဲအဲ့ဒါတရားပေါ်မှာအခြေခံတယ်เนาะအဲ့လိုအခြေခံတယ်ဆိုလို့ရှိရင်ဒီ studio ဘာသာရဲ့ word dance ကအဲ့ဒီတရားပေါ်မှာအခြေခံတဲ့ဘာသာရဲ့ခုနှစ်ဆလို့ရှိတယ်เนาะကျောင်းသားခုနှစ်ဆပို့ပင်မန်းတယ်ဒီဟာကိုခုနှစ်ဆပို့လေးလာတယ်အဲ့ကြောင့်မလို့ तू ကအမှတ်တရားပေါ်မှာမပေးဘူးเนาะ you use design studio ဆိုလို့ရှိရင် तू ကိုအမှတ်900ဟောင်းမှာပေးတယ်ဆိုတော့ဒီ design studio ဘာသာဒီမပါဘဲနဲ့ဘယ်တက္ကသိုလ်မှာမှ engineering တက္ကသိုလ်ဖြစ်ဖြစ်အဲ့ဒါ architecture school မှာဖြစ်ဖြစ် design studio ဘာသာမပါတဲ့ program ရှိဘူးဘိသူကဘွဲကိုလိုချင်နေဆိုရင် design studio ဘာသာပါဖို့ပါမယ်ပါတယ်ဆိုလို့ရှိရင်လည်းခုနလိုအလုပ်လုပ်ရမယ်ဆိုတော့အခုဒီပြဘာသာတွေမသင်ဘူးလားဒီဘာသာတွေကိုဘာကြောင့်ဇောင်းပေးနေလဲဆိုတာရှိဒါပေမဲ့ဒီဘာသာတွေကဘာလဲဘယ်လိုဇောင်းပေးလဲဆိုတော့ तू ကတကယ်ဘိသူကတရားဖြစ်တယ်ဆိုလို့ရှိရင်ဖြစ်ဖို့လေ့လာနေဆိုလို့ရှိရင် design ဘယ်လိုလုပ်လဲဆိုတော့ design process ကိုသိရမယ် design process ကိုသိဖို့အတွက်ကသူရဲ့ phenomenon နဲ့သိရမယ် basic knowledge တွေကိုဒီပြင်ဘာသာတွေကဖြစ်ပြီးအဲကြောင့်ဒီမှာ design studio ကိုတကယ်လို့တက်တရားမှမစတယ်တက်တရားစရဲအားလုံးသိပါဘောเนาะကျွန်တော်တကယ်လို့ COE programmer ဆို6နှစ်ရှိ6နှစ်မှာတက်တရား design studio ရှိရဲ4 year design studio ရှိရဲ5 year design studio ရှိရဲပြီးလို့ရှိရင် final year မှာရှိ final year မှာတော့ design studio လို့မခေါ်တော့ဘူးအားလုံးရဲ့အချုပ် thesis ဖြစ်ပါတယ်เนาะ thesis are individual thesis individual thesis ဆိုတာသူဒီခုနလေ့ကျင့်ခဲ့တဲ့3တန်း4တန်း5တန်းမှာရှိတဲ့ experience တွေကိုအသုံးချမယ်ပြီးတော့ကိုယ်ပိုင် design တစ်ခုပေါ့เนาะကိုယ်ဝါသနာပါဆုံးစိတ်အနှစ်ဆုံးတစ်ခုကိုဘာလုပ်မလဲရွေးမယ်ရွေးပြီးလို့ရှိရင် thesis မှာတင်ပြမယ်ဒါပေမဲ့အားလုံးဒီ design process ပေါ့เนาะမင်းတို့ architecture fan တွေမှာလို့ရ design process အစဉ်အဆက်ရှိရဲ့ sketch design ရှိရဲ့ design development ရှိရဲ့အဲ့လိုတွားနေတဲ့အစဉ်အဆက်မှာဆိုရင်ကျောင်းကတင်ပေးလိုက်တာဒီ design ဆိုရင်မှာ design development အထိပဲရောက်တယ်နောက်ပိုင်းဖန်နေနဲ့တွဲပြီးတော့ကိုဖန်နေရောက်လို့ရှိရင် internship စင်တာဖြစ်ဖြစ်เนาะ fresh graduate ဆိုလို့ရှိရင်ဟို internship intern စင်တာဖြစ်ဖြစ် orientation သွားတာဖြစ်ဖြစ်အဲ့ဒါနဲ့ထပ်ပြီးတော့လေ့လာဖို့လိုဘာလေ့လာမလဲဆိုတော့ design တစ်ခုက design development မှာရက်နေလို့မရအောင်ငွေကြီးပေါ်မှာစောက်တဲ့အဆင့်ရောက်မယ်ဆိုလို့ရှိရင်ဒီ building industry မှာ architect ကဘယ်နေရာမှာဘယ်ရိုးမှာပါပြီးတော့ဘလို project ကို management လုပ်လဲဆိုတော့ဆက်လေ့လာဖို့လိုအမေအဲ့အားတွေရဲ့အခြေခံကိုတော့ဒီကျေတို့ design undergraduate course မှာတော့တဘာသာသင်ပေးတယ် professional practice နဲ့ building biology ဆိုပြီးသင်ပေး design studio ဘာကြောင့်အရေးပါလဲဆိုတာကသူ့ဒီမှာရှိရဟာဒီ structure နော် design concept နော်အရင်ဆုံး design concept ပေါ့နော် design concept ပြီးသွားလို့ရှိရင်ဒီ design concept ရတဲ့ဟာကို forming လုပ်မယ်ဆိုလို့ရှိရင်အဲ့ forming အတိုင်းလုပ်နိုင်မယ်နောက်ကဒီไคคันหมูเนาะလေးလာမယ်ဆွက်ချက်ဓာတ်တွေအကုန်လုံးကဆာတချို့တို့အကီမတင်ပေးရလဲရှိရဲ့တချို့ဓာတ်တွေကစေမမှာတင်တာလဲရှိရဲ့နောက်အကီကိုလာပြီးတင်ပေးနေတဲ့စေဗေကဆရာတွေလဲရှိတယ်ဆိုတော့ဓာတ်တွေက basic knowledge ရှိပေါ့အဲ့ဒါတွေအကုန်လုံးပေါင်းပြီးတော့မှ
studio ထဲမှာဟိုလုတ်ချင်တယ်ဥမာဆိုပါတော့เนาะအိမ်လေးတေးလေးပေါ့အတူပဲတော့အစအစလေးမြန်ကွင်းအထိเนาะဘယ်လိုလုပ်မလဲဆိုတဲ့ဟာတကောင်တည်းပို့လို့ရမှာဖြစ်တယ်နောက်တစ်ချက်ဒီဇိုင်းစီရမှာဘာကြီးလုပ်တယ်လဲဇိုင်းစီလိုတနည်းကို၈နာရီပေးတယ်တပတ်ကို၈နာရီပေးတယ်ပေါ့เนาะအစတောက်လျှောက်၈နာရီတောက်လျှောက်၈နာရီမှာចောင်းသားဘာလုပ်နေရလဲဆိုတော့ဥမာရေးတဲ့စောင်းမားတွေမှာပါတယ်လို့ပဲသူကဒီဇိုင်း concept အတွက်ကိုလေးလေ့လာတယ်ဒီဇိုင်း principle တွေကိုလည်းသိရတယ်ပြီးတော့နောက်ကိုလုပ်တဲ့ဒီဇိုင်းကို presentation လုပ်မယ်ဆိုလို့ရှိရင်ဘယ်နည်းနဲ့ presentation လုပ်မလဲဆိုတော့ဆွဲသားခြင်း technique ပေါ့နော် skill တွေလည်းလေ့လာရတယ်နော်ပြီးတော့ structure ကိုလည်းစောင့်ဖြစ်အောင်ဘယ်လိုလုပ်မလဲဆိုတာလေ့လာရတယ်အဲ့ဒီဥစ္စာတွေကဒီဇိုင်းစုမှာတပတ်ပြီးတပတ်အချိန်လေးပုံသွားတယ်နော်ဘာသူများတပတ်ကို lecture 2 hour ပေါ့ဝီပေးရဲ့အချိန်မှာသူကဒီဇိုင်းစုက8 hour ပေါ့ဝီပေးနေတယ်ဆိုတော့ credit chain လည်းမတူဘူးပေါ့နော်ဒီဇိုင်းစုမှာပေးရဲ့ credit က5ဆိုဟိုက1ပေါ့ UU subject ကအဲ့လောက်ပါပဲ